မင်္ဂလာပါကလေးတို့ရေဆရာမတို့ဒီနေ့လေ့လာမှာတတ္တမရန်အတွဲ1သင်္ချာရဲ့ဇာတ်မျက်နှာ59မှာရှိတဲ့မျိုးပုံနဲ့အခြားပုံစံများကိုအချို့ပြင်ဖော်ပြတွက်ချက်ချင်းဆိုတဲ့အကြောင်းဆရာမတို့အတူတူလေ့လာကြရမယ်။ဆရာမတို့အရှိမဆိုလို့ရှိရင်ကလေးကအချို့တွေအချို့တူပုံစံတွေကိုလေ့လာကြပြီးအဲအချို့တွေအချို့တူတွေကိုဆရာမတို့မျိုးပုံနဲ့အခြားပုံစံတွေမှာဘယ်လိုမျိုးဖော်ပြရမလဲဆိုတာကိုဒီနေ့ဆက်လက်ပြီးတော့လေ့လာကြရမယ်။4.3မျိုးပုံနှင့်အခြားပုံစံများကိုအချို့ဖြင့်ဖော်ပြတွက်ချက်ခြင်းကလေးတို့ကအရင်ပိုင်းမှာဆိုလို့ရှိရင်ဓာတ်ရိုက်အချို့တူတွေကိုလေ့လာပြီးသွားပြီဒီဘက်မှာကျတော့ကလေးတို့လေ့လာခဲ့တဲ့ဓာတ်ရိုက်အချို့တူတွေကိုအသုံးပြုပြီးတော့မျိုးပုံနှင့်ရေးဆွဲတဲ့နေရာမှာအိမ်နီးကားတွေနဲ့လေးမြန်စတဲ့ပုံစံကလေးတွေရေးဆွဲတဲ့နေရာမှာကလေးတို့လေ့လာခဲ့တဲ့မျိုးပြန်ပြီးတော့အသုံးပြုရမယ်မျိုးပုံကိုအချို့အိမ်နဲ့ဖော်ပြတွက်ချက်တော့မယ်ဆိုလို့ရှိရင်ကလေးတို့သိရမယ့်အချက်တစ်ချက်ရှိတယ်ပထမတစ်ချက်ကမျိုးပုံမှာရှိတဲ့အကွာအဝေးနဲ့မျိုးပုံမှာရှိတဲ့တက်ဆိုင်ရာအကွာအဝေးတွေအချို့ကတူညီကြတယ်တဲ့ပြောချင်တာကမျိုးပုံမှာရှိတဲ့အကွာအဝေးက1အချို့တရားဆိုရင်မျိုးပုံမှာရှိတဲ့ပကတိအကွာအဝေးကလည်း1အချို့တရားပဲဖြစ်ရမယ်နောက်တစ်ခုကကြတော့ကလေးတို့မျိုးပုံတစ်ခုရဲ့ scale ကိုအချို့အိမ်နဲ့ဖော်ပြရမယ်ဆိုလို့ရှိရင်ပုံပုံမှာရှိတဲ့အကွာအဝေးကိုတည်ပြီးတော့ပကတိအကွာအဝေးနဲ့စားပေးရမယ်အဲ့ဒါကိုပကတိအချို့လို့လည်းပြောလို့ရတယ်လို့ကိုစားပြုတ်အပိုင်းကင်းလို့လည်းပြောလို့ရတယ်ကလေးတို့ပုံလေးတစ်ပုံပြထားတယ်အဲ့ပုံလေးရဲ့အပေါ်မှာသူရဲ့ scale လေးကိုဖော်ပြပေးထားတယ်။အဲ့ scale လေးက1 cm equal to 1 km တဲ့။အဲ့တော့အဲ့ဒီပုံလေးကိုဆရာမတို့ကအချို့အနေနဲ့ဖော်ပြမယ်ဆိုလို့ရှိရင်မျိုးပုံမှာရှိတဲ့အကွာအဝေးကိုတည်ပြီးတော့မျိုးပုံမှာရှိတဲ့ပကတိအကွာအဝေးနဲ့စားပေးရမယ်။အဲ့တော့ဒီပုံလေးမှာဆိုရင်မျိုးပုံမှာရှိတဲ့အကွာအဝေးလေးက1 cm မျိုးပုံမှာရှိတဲ့ပကတိအကွာအဝေးကကြတော့1 km အဲ့တော့ဒီကိုစားပြုတ်ပိုင်းကင်းလေးက1 cm by 1 km အပေါ်ကကျတော့ cm ဖြစ်နေတယ်အောက်ကကျတော့ km ဖြစ်နေတဲ့အတွက်ကြောင့် unit မတူ unit မတူရင်ဆက်မလို့ unit 2အောင်လုပ်ပေးရမယ်အပေါ်က cm ဒီတိုင်းထားပြီးတော့အောက်က km ကိုဆက်မလို့ cm ပြောင်းပေးရမယ်အရင်ဆုံး km ကို meter ရင်ပြောင်းမယ် 1 km မှာ 1000m ရှိတယ်အဲ့တော့ 1 cm by 1000m ဆရာမတို့လိုချင်တာက cm meter မဟုတ်ဘူးအဲ့တော့အဲ့1000m ကိုဆရာမတို့က cm ထပ်ပြောင်းမယ် 1m မှာ 100cm ရှိတယ်အဲ့ဒီအတွက်ကြောင့် 1 cm by 1000 into 100cm အဲ့တော့ဆရာမတို့ရဲ့နောက်ဆုံးရလာတဲ့ကိုစားပြုတ်အပိုင်းကင်းက 1 by 100,000 ဖြစ်တယ်အဲ့တော့ကိုအချို့အနေနဲ့ဖော်ပြမယ်ဆိုလို့ရှိရင်1အချို့3ကဲဆရာမတို့ပုံစံလေးတွေ့ကြည့်အောင်နံပါတ်1ကမျိုးပုံတစ်ခုရဲ့ကိုစားပြုတ်အပိုင်းကင်းက1:1000ဒါမှမဟုတ်အင်္ဂလိပ်လိုပြောမယ်ဆိုလို့ရှိရင် 1:10,000 အဲ့ဒါကိုကာကြီးမီခုံးကမြေပြင်ပေါ်ရှိ1ကီလိုမီတာသည်မြေပုံပေါ်တွင်မြေမြကွာဝေးသနည်းတဲ့ဆရာမတို့ကိုမြေပြင်အကွာအဝေးကိုပေးပြီးတော့မြေပုံပေါ်ကအကွာအဝေးကိုရှာခိုင်းတယ်နံပါတ်ခွဲရကြတော့မြေပုံပေါ်ရှိ 12.5 cm သည်မြေပြင်ပေါ်ရှိမည်သည့်အကွာအဝေးကိုဖော်ပြသည်တည်းမြေပုံပေါ်ကအကွာအဝေးကိုပေးထားပြီးတော့မြေပြင်ပေါ်ကအကွာအဝေးကိုရှာခိုင်းတယ်အဲ့တော့ဆရာမတို့နံပါတ်ကကြီးအရင်တွက်မယ်နံပါတ်ကကြီးကမြေပြင်ပေါ်ကအကွာအဝေး1 km ပေးထားတယ်မြေပုံပေါ်ကအကွာအဝေးကိုရှာမယ်အဲ့တော့မြေပုံပေါ်ကအကွာအဝေးကိုလိုချင်တယ်ဆိုလို့ရှိရင်မြေပြင်ပေါ်မှာရှိတဲ့ပကတိအကွာအဝေးကိုကိုစားပြုတ်အပိုင်းကင်းဖြစ်တဲ့1 by 10,000 နဲ့မြောက်ပေးရမယ်မြေပြင်ပေါ်မှာရှိတဲ့အကွာအဝေးက1 km အဲ့ဒါ1 by 10,000 နဲ့ပြောင်းမယ်ဆရာမတို့ကီလိုမီတာကိုစင်တီမီတာပြောင်းပေးမယ်အဲ့တော့1 km မှာ100မီတာရှိတဲ့အတွက်ကြောင့်ဆရာမတို့မီတာအရင်ပြောင်းမယ်အဲ့တော့100မီတာ into 1 by 10,000 ဆရာမတို့ကစင်တီမီတာပြောင်းချင်တာဒါပေမဲ့မီတာဖြစ်နေတယ်အဲ့မီတာကိုဆရာမတို့စင်တီမီတာထပ်ပြောင်းမယ်အဲ့တော့1မီတာမှာ100စင်တီမီတာရှိတယ်အဲ့တော့1000 into 100 cm into 1 by 10,000 အဲ့တော့အဲ့နှစ်ခုကိုဆရာမတို့မြောက်ပြီးတော့စားလိုက်တဲ့အခါမှာနောက်ဆုံးအဖြေက10 cm ရတယ်အဲ့တော့မြေပြင်ပေါ်မှာရှိတဲ့1 km ဆိုရင်မြေပုံပေါ်မှာဆိုလို့ရှိရင် 10 cm ကွာဝေးပါမယ်ဟုတ်ပြီဒီခါဆရာမတို့နံပါတ်ခွဲကိုဆက်တွက်ကြည့်အောင်နံပါတ်ခွဲရကြတော့မြေပုံအကွာဝေးကိုပေးပြီးတော့မြေပြင်အကွာဝေးကိုရှာခိုင်းတာမြေပြင်ပေါ်မှာရှိတဲ့ပကတိအကွာအဝေးကိုလိုချင်တယ်ဆိုလို့ရှိရင်ကိုစားပြုတ်အပိုင်းကင်းလေးက
တန်းတောင်စင်နဲ့မြေပုံပေါ်မှာရှိတဲ့အခွားဝေးနဲ့မြှောက်ပေးရမယ်။အဲ့တော့တန်းတောင်စင် into မြေပုံပေါ်မှာရှိတဲ့အခွားဝေးက 12.5 အဲ့တော့တန်းတောင်စင်နဲ့ 12.5 နဲ့မြှောက်လိုက်တဲ့အခါမှာ125,000 cm ပြရပါတယ်။အဲ့တော့အဲ့စင်တီမီတာကိုဆရာမတို့ကကီလိုမီတာပြန်ပြောင်းမိမယ်ဒီခါကျတော့အဲ့စင်တီမီတာနဲ့ကီလိုမီတာပြောင်းမယ်ဆိုအရင်ဆုံးစင်တီမီတာနဲ့မီတာအရင်သွားမယ်။100စင်တီမီတာမှာ1မီတာရှိတယ်။အဲ့တော့125,000ကိုဆရာမတို့100နဲ့စားမယ်။100နဲ့စားလိုက်တဲ့အခါမှာနောက်ဆုံးစင်တီမီတာက100 and 250 meters ရလာတယ်။အဲ့တော့1250 meters အဲ1250 meters ကိုဆရာမတို့ကီလိုမီတာပြောင်းမယ်ဆိုလို့ရှိရင်1000 meters မှာ1 kilometer ရှိတယ်။အဲ့တော့1250ကို1000နဲ့ပြန်စားတယ်။ပြန်စားလိုက်တဲ့အခါမှာဆရာမတို့နောက်ဆုံးကျန်ခဲ့တဲ့မြေပြင်ပေါ်မှာရှိတဲ့အကွာဝေးက 1.25 kilometer ပဲကျန်ခဲ့တယ်။ကဲခုဆရာမတို့လေ့ကျင့်ခန်း 4.3 ရဲ့နံပါတ် 4 ပုံစံလေးကိုတစ်ချက်အောင်နော်။နံပါတ် 4 ကကြတော့မြေပုံတစ်ခုရဲ့ပကတိအချို့က 1/5000 ဖြစ်တယ်တဲ့။အဲ့တော့ပကတိချိုးလို့လည်းပြောလို့ရတယ်။ကိုစားပြုတ်ပိုင်းကင်းလို့လည်းပြောလို့ရတယ်။အချိုးအနေနဲ့ဖော်ပြမယ်ဆိုရင် 1:5000 ကာကြီးမိခုံးကမြေပုံပေါ်ရင်မြေတိတိုင်းတာဒီ 42 km ကိုစားပြုတ်တည်းတဲ့။ဆီယမားတို့ကိုမြေပုံအကွာဝေးမေးပြီးတော့မြေပြင်ပေါ်ကအကွာဝေးပေးထားတယ်။ခါခွေးမိခုံးကကြတော့မြေပုံပေါ်ရင် 11.8 cm ဒီ km မြောက်ကိုစားပြုတ်တည်းတဲ့။ခါဝေးမှာကြတော့မြေပုံအကွာဝေးပေးပြီးတော့မြေပြင်အကွာဝေးကိုမေးထားတယ်။အဲ့တော့ဆရာမတို့ကာကြီးကိုအရင်တွက်ကြည့်အောင်။ကာကြီးကကြတော့မြေပြင်အကွာဝေးဖြစ်တဲ့42 km ကိုပေးထားပြီးတော့မြေပုံအကွာဝေးကိုရှာခိုင်းတယ်။အဲ့တော့ဆရာမတို့မြေပုံပေါ်မှာရှိတဲ့အကွာဝေးကိုလိုချင်ရင်မြေပြင်အကွာဝေးကိုပကတိအချို့ဖြစ်တဲ့ 1/5000 နဲ့ညှောက်ပေးရမယ်။မြေပြင်အကွာဝေးက 42 km into 1/5000 အဲ့တော့မြေပုံပေါ်မှာရှိတဲ့အကွာဝေးကိုလိုချင်တဲ့အတွက်ကြောင့်ဆရာမတို့ကစင်တီမီတာပြောင်းပေးရမယ်။အဲ့တော့အဲ့ကီလိုမီတာကိုစင်တီမီတာပြောင်းမယ်။အရင်ဆုံးကီလိုမီတာကနေမီတာအရင်ပြောင်းမယ်။အဲ့တော့42 into 1 km မှာ1000 meter ရှိတဲ့အတွက်ကြောင့် 42 into 1000 meter into 1/5000 အဲ့တော့ 1042 ကိုမျှောက်လိုက်တဲ့အခါမှာ 42,000 ရတယ်။အဲ့တော့ 42,000 into ဆရာမတို့ကမီတာမလိုချင်စင်တီမီတာလိုချင်တာအဲ့တော့1မီတာမှာ100စင်တီမီတာရှိတဲ့အတွက်ကြောင့်နောက်ထပ်100နဲ့ထပ်ညောင်းမယ်။အဲ့တော့100စင်တီမီတာ into 1/5000ရောဆရာမတို့ရဲ့နောက်ဆုံးအဖြေကဘယ်လောက်လဲဆိုတော့140စင်တီမီတာဒါဆရာမတို့ရဲ့မြေပုံပေါ်မှာရှိတဲ့အကွာဝေးက140စင်တီမီတာဟုတ်ပြီ။ကဲခုဆရာမတို့ခောက်ဝေးမိခုံးလေးတွက်ကြည့်အောင်။ခောက်ဝေးမိခုံးကမြေပုံပေါ်မှာရှိတဲ့အကွာဝေးကိုပေးပြီးတော့မြေပြင်ပေါ်မှာရှိတဲ့အကွာဝေးကိုရှာခိုင်းတာ။အဲ့တော့မြေပြင်ပေါ်မှာရှိတဲ့ပကတိအကွာဝေးကိုလိုချင်ရင်ပကတိအချိုးလေးက9000နဲ့မြေပုံပေါ်ကအကွာဝေးနဲ့ညှောက်မယ်။အဲ့တော့9000 into မြေပုံပေါ်မှာရှိတဲ့အကွာဝေးက 11.8 cm ။အဲ့တော့9000နဲ့ 11.8 နဲ့ညှောက်လိုက်တဲ့အခါမှာ9900ရလာတယ်။အဲ့တော့9900 cm ။ဆရာမတို့ကမြေပုံပေါ်မှာရှိတဲ့အကွာဝေးကိုဖော်ပြဖို့အတွက်ဆိုလို့ရှိရင်ဆရာမတို့ကကီလိုမီတာနဲ့ထွက်ရမယ်။ဆရာမတို့မှာရထားတဲ့ unit က cm ဖြစ်နေတယ်။အဲ့တော့အဲ့ cm ကိုဆရာမတို့ကီလိုမီတာပြောင်းပေးရမယ်။အဲ့တော့ကီလိုမီတာကြောင်းမို့အတွက်ဆိုလို့ရှိရင်စင်တီမီတာနဲ့မီတာအရင်သွားမယ်။အဲ့တော့100စင်တီမီတာမှာ1မီတာရှိတဲ့အတွက်ကြောင့်9900 100နဲ့စားလိုက်တဲ့အခါမှာ590မီတာရလာတယ်။အဲ့တော့အဲ့590မီတာကိုဆရာမတို့ကကီလိုမီတာထပ်ကြောင်းမို့အတွက်ဆိုရင်1000နဲ့ထပ်စားလိုက်တယ်။အဲ့တော့590ကို1000နဲ့စားလိုက်တဲ့အခါမှာဆရာမတို့ရဲ့နောက်ဆုံးအဖြေက 0.59 km ဒါကဆရာမတို့ရဲ့မြေပြင်ပေါ်မှာရှိတဲ့ပကတိအကွာဝေးကဲခုနကဆရာမနဲ့ဒူပုစာလေးတွေတွေ့ပြပါပြီဆိုတော့ဒီခါကလေးတို့ကပြထားတဲ့လူချင်းရမိခိုးလေးတွေကိုကလေးတို့ဘာသာကလေးတို့တွေ့ကြည့်ရမယ်နော်ကဲခုနကဆရာမနဲ့ဒူပုစာလေးတွေတွေ့ပြပါပြီဆိုတော့ဒီခါကလေးတို့ကပြထားတဲ့လူချင်းရမိခိုးလေးတွေကိုကလေးတို့ဘာသာကလေးတို့တွေ့ကြည့်ရမယ်နော်ဆရာမနဲ့ဒူလိုက်တွေ့ပြီးတော့ဆရာမရှင်းပြသွားတာကိုနားထောင်ပြီးရတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ထပ်သင်ခန်းစာလေးတွေမှာလည်းဆရာမတို့ပြန်တွေ့ကြအောင်နော်